โอเคเนาะ return plate ကိုမကြိုက်တော့လို့ဗောနော်မကြိုက်တော့လို့ပြန်ဖြုတ်ချင်တယ်ဘာညာဆိုရင်အဲကျွန်တော်တို့ကဘာလို့လုပ်လို့ရတယ်ဆိုတော့အဲဒီမှာတခြား template တခုကိုယူထားလိုက်ပါဗောနော်ဟောဒီတော့တခြား template ကိုယူထားလိုက်ပြီဟောဒီပါ reload တက်လုပ်လိုက်မယ်အဲဒါဆို template ပြောင်းသွားပြီเนาะ stain ပြောင်းသွားပြီโอเคအဲဒါပြီးရင်တို့ကသူ့ကိုဖြုတ်ချင်တယ်မလိုတော့လို့ပြန်ဖြုတ်ချင်တယ်အဲဒါဆိုကျွန်တော်တို့က extension manager assistant manager တွေဝင်လိုက်မယ်เนาะဝင်ပြီးရင်စီမံခံွဲမှု manage manage တွေဝင်လိုက်မယ်ဝင်ပြီးရမှာဖြုတ်ချင်တဲ့ဟာလေးကိုဒီမှာရွေးရအောင်ဟုတ်ပြီเนาะဖြုတ်တဲ့ဟာလေးကဒီမှာဆိုတော့0 1 3ဆိုပြီးသူရဲရှိမယ်အဲဒီဒီမှာကကိုဖြုတ်ချင်တာကိုရှာရမှာပေါ့เนาะကိုကျွန်တော်တို့ဖြုတ်ချင်တာက business business site ဒီမှာ site location site ပုံသင် template template ပေါ့เนาะ template plugin မတူเนาะ plugin က plugin တက်တက် template က template တက်တက်နောက် component component တက်တက်မတူ အဲ့တော့ဖြုတ်ချင်တာလေးကို menj ချလိုက်မယ်ဟိုလေနော်ချစ်ပြီးရင်ဒီမှာ install ထည့်လိုက်မယ်ဟောဒါဆို message တက်လာတယ် installing template was successful template ဖြုတ်တော့အောင်မြင်သွားပါပြီပေါ့နော်အဲ့ဒါပြီးရင်တို့က template manager လေးကိုကြည့်လိုက်အောင်ဟောခုနကတော့ biz အောက်မှာ business ဆိုပြီးရှိတယ်အခုရှိသေးလားမရှိတော့ဘူးပြုတ်သွားပြီနော်အဲ့တော့မလိုတဲ့ template တွေကိုလေကိုက ဖြုတ် delete အမယ်ဘရားနေပဲသွားဖြုတ်မှာတော့ extension extension manager manage အဲ့ဒီကနေသွားဖြုတ်မယ်ပေါ့နော်အဲ့ဒီမှာဖြုတ်ချင်တာကို manage ချပြီးတော့ install ကိုနှိပ်လိုက်ရင်ရပြီโอเคနော်